အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဘီကိုလိုက်အကောင့်ဖွင့်တဲ့နေနဲ့အသုံးပြုပုံအသုံးပြုနေလေးကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဘီကိုလိုက်ကလူတော်တော်များများလည်းသုံးနေကြပြီပေါ့နော်ကျွန်တော်တို့ဘီကိုလိုက်မှာဆိုလို့ရှိရင်ကျွန်တော်တို့တစ်တော့လို့ဝင်ပေါ့နော်ကျွန်တော်တို့အကောင့်ဖွင့်ပြီးတော့ကျွန်တော်တို့သုံးမှာဆို
ခင်မှာကျွန်တော်ရဲ့ ID နဲ့ channel ကိုလည်း like and subscribe လေးလုပ်ပြီးတော့ပြီးနောက်က notification ခေါင်းဆောင်လေးကိုနှိပ်ပြီး all ဆိုတာလေးကိုရေးခဲ့ပေးဖို့တောင်းဆိုပါရစေ Bigo Live software ကိုကျွန်တော်တို့ Play Store နေလဲ download ဆွဲလို့ရပါတယ်ပြီးတော့ကျွန်တော် Google ထဲမှာလည်း Bigo Live APK ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလို့ရပါတယ် ID နဲ့ကျွန်တော်တို့ download ဆွဲပြီးတော့ဖုန်းထဲမှာထည့်ပြီးတော့ account ဖွင့်သုံးလို့ရပါတယ်โอเคကျွန်တော်တို့ဖုန်းထဲမှာ software ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ software တွေကိုတစ်ချက်ဝင်လိုက်မယ်โอเคဒီမှာဆိုရင်အောက်မှာ sign in ဆိုပြီးရှိတယ်ပေါ့เนาะအဲ sign in ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်ကတော့အခုဖုန်းနံပါတ်နဲ့ဖွင့်တဲ့နည်းလေးကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဟိုမှာ plan 95ဆိုပြီးတော့မြန်မာနိုင်ငံကုတ်ရှိတယ်ပေါ့เนาะအဲနောက်မှာကျွန်တော်တို့ဖုန်းနံပါတ်ကိုရိုက်ထည့်มาဖြစ်ပါတယ်ကျွန်တော်တို့ဖုန်းနံပါတ်ကို3ညကိုဖြတ်ပြီးတော့6ကနေစရိုက်ပါမယ်39ဆိုတော့6ကနေစရိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုဒီနေရာမှာတစ်ချက်ရိုက်ထည့်လိုက်မယ်โอเคย้ายแทบไว้ဆိုရင်အောက်ကနှိပ်ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်โอเคဒီမှာ तू อ่ะ verification code ပေါ့เนาะအဲ့မှာ code ကို तू อ่ะ auto ချပေးပါတယ်ချပေးပြီးတော့ဖြည့်သွားပြီးကျွန်တော်တို့ဝင်ဒီနေရာမှာ password ကိုတစ်ချက်ရိုက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကိုအဆင်ပြေမဲ့ password ကိုဒီနေရာမှာရိုက်ထည့်ပေးလိုက်မယ်ကျွန်တော်တို့ password တွေကိုကျွန်တော်တို့ security ကောင်းကောင်းလေးထားခြင်းနဲ့ဆိုလို့ရှိရင်နာမည်ရယ်ဖုန်းခဏနံပါတ်တွေရယ်ပြီးလို့ရှိရင် sign လေးတွေရယ်ထည့်ပြီးတော့ရိုက်ထည့်ပေးလိုက်ပါ okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ user name ဆိုပြီးတော့နာမည်ရေးခိုင်းတယ်ပေါ့နော်အဲ user name ဆိုတဲ့နေရာလေးကိုတစ်ချက်ထောက်လိုက်မယ်ပြီးရင်ကျွန်တော်တို့နာမည်တစ်ချက်ရေးထည့်လိုက်မယ်โอเคအောက်မှာကယောက်ျားမိန်းမမေးတော့ကျွန်တော်ကမေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်အောက်နားမှာကျွန်တော်တို့ဘတ်ဒီမွေးနေ့ကိုထည့်ခိုင်းနေပေါ့နော်အဲ you are correct ဘတ်ဒီဆိုပြီးတော့ပြောထားတယ်အဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်မွေးနေ့ကိုကျွန်တော်တို့အမှန်ထည့်ခြင်းလည်းရတယ်ကိုအဆင်ပြေတာကိုရွေးထားလို့လည်းရတယ်ပေါ့နော်ဒီမှာဆိုတော့ကျွန်တော်ကတော့အဆင်ပြေတယ်ကျွန်တော်နေ့တခုကိုပဲရွေးပြီးတော့ confirm ကိုနှိပ်ပေးလိုက်မယ်ပေါ့နော်โอเคကျွန်တော်ရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ confirm ကိုတစ်ချက်နှိပ်လိုက်မယ်โอเคဒီမှာဆိုလို့ချင်းကျွန်တော်နာမည်ရယ်ယောက်ျားလားမိန်းမလားဆိုတာရယ်ပြီးတော့ကျွန်တော်မွေးနေ့တကယ်ပြီးပြီဆိုလို့ချင်းကျွန်တော်နှိပ်ကိုတစ်ချက်ထပ်နှိပ်လိုက်မယ်โอเคဒီမှာဆိုရင် confirm ဆိုတဲ့ဟာလေးကိုပဲထပ်နှိပ်ပေးလိုက်မယ်โอเคဒီမှာဆိုလို့ချင်းသူကကျွန်တော်တို့ Bigo Live ထဲမှာ trend ဖြစ်နေတဲ့ဟာလေးကိုပြတာပေါ့နော်ကျွန်တော်တို့ star ကိုနှိပ်လဲရတယ်ဟိုအပေါ်က skill ဆိုတာလေးကိုတစ်ချက်နှိပ်သွားလိုက်လဲရတယ်ပေါ့နော်ကျွန်တော်ကတော့ skill ကိုပဲတစ်ချက်နှိပ်သွားလိုက်မယ်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Bigo Live account ထဲကိုရောက်သွားပြီပေါ့နော်ကျွန်တော်တို့အောက်ထောင်းလေးမှာကျွန်တော်တို့ရဲ့ account ရှိတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ account ကပွင့်သွားပြီပေါ့နော်ကျွန်တော်တို့ဖွင့်ထားတဲ့နာမည်နဲ့ကျွန်တော်တို့ဖြည့်ထားတဲ့အချက်လက်တွေကိုဒီထဲမှာအကုန်လုံးကြည့်လို့ရပါတယ်ဒါကျွန်တော်တို့ရဲ့ profile နေရာပေါ့နော်မိဆိုတဲ့နေရာလေးကကျွန်တော်တို့ရဲ့ profile နေရာဖြစ်ပါတယ်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူတင်ထားတာရှိတယ်ပေါ့နော်ကျွန်တော်တို့ကြည့်ချင်တဲ့လူတယောက်ယောက်ကိုရှာပြီးတော့ဒီထဲမှာကြည့်လို့ရပါတယ် Okay ဒီမှာဆိုလို့ရှိရင် group chat တွေလည်းတုံးလို့ရတယ်ပေါ့နော် Okay ကျွန်တော်ဒီမှာ account တစ်ခုကိုကြည့်နေရဆိုလို့ရှိရင်အဲ့ဒီတယောက်ကိုကျွန်တော်တို့ add ချင်တယ်ဆိုလို့ရှိရင်အပေါ်မှာသူ့ရဲ့နာမည်နဲ့ profile လေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ် Okay ဒီမှာဆိုလို့ရှိရင် तू က follow ရဲ့ chat ရဲ့ပေါ့နော် follow ဆိုတာ तू account ကိုကျွန်တော်တို့က follow လုပ်ထားလို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘေးမှာချက်ဆိုတာရှိတယ်ပေါ့နော်โอเคချက်ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့သူနဲ့ကျွန်တော်တို့စကားလှမ်းပြောလို့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့စာရေးပြီးတော့သူ့ကိုစကားပြောလို့ရပါတယ်အဲ့လိုမျိုးကြီးလဲပြောလို့ရတယ်
Okay, Dima so in now the cool touchy dilemma. So now Dima to follow low channel solution. Aboma, Unalu profile or to the Amlovene, a pound you navido, general follow the car at Dan Lulu Yarabono, a Bima, a pound is here, a county of Nailalo change, two gown, general follow low with the Fedoma Pabari. Okay, Timale, now the Kaumono. Now the Kaumole, general follow loching, a dynamic abound you, Nailaloching, my table leap down while we solution, general two account follow low be why you wanna. General Dini Piva Vide, Pico like account, Penny, a don't be near or till a web to body. Hello, assembly Java day.